မင်္ဂလာပါကောင်လေးနားနမေကတော့အင်စာဖြည့်စည်ရေးတမမောင်မောင်စတိဖ်ပါမင်းတို့ဒီကိုလှုပ်လိုက်တာငါ့ကိုတခုခုကူညီခိုင်းဖို့ပဲငါအင်စာတွေကိုအရန်မုန်းတယ်သူတို့တွေထာဝရပျောက်ဆုံးသွားရင်ကောင်းအောင်ပဲအဲ့တော့မင်းဖြည့်စည်ပြစ်လိုက်တဲ့အင်စာတွေအလိုက်ငါမင်းကိုပတ်ဆက်ပေးမယ်တခုမှမရှိရင်တော့ပိုကောင်းတာပေါ့မင်းလုံနိုင်တာဘရာဟုတ်ပါပြီဒါပေမဲ့အခုငါမင်းကြောင့်တင်ချာအချိန်နောက်ကျတော့မယ်ဟာဟိုလူကြီးကဘာကြီးတော့ငါအိမ်မက်သေးကလူထင်နေငါတို့မြေဘူးတယ်ကဲငါတို့အခုတော့ကြောင်းတက်ရမှာပဲဆိုတော့Wait a minute ငါចောင်းသွားမဲ့ကားမှာចောင်းကားဘယ်လိုလို့အမောင်းကစီပါလာတာတော့ဟာကွာဟုတ်တာငါအဲ့လည်းမဟုတ်ပါဘူးကွာကဲတောင်းအောင်တောင်းဟာရောက်ပြီလားတမနဲ့တောင်မကြောက်ဘူးကွာမင်းကဲကျွန်တော်တို့ရောက်ပြီ Ohio University တဲ့အထက်တော့အောင်သူတို့စီကနေအင်စာတွေလိုက်တောင်းကြည့်မယ် Comedy Class Homework ဟုတ်ပြီပေးစမ်းတော့ဘီအောင်မလီမလုပ်ပါနဲ့ဟဲ့တစ်ပေါင်းတစ်ကဘယ်လိုတောင်းတော့ဟာဒီကောင်တော်တော်ညံ့လိုက်တာကွာ Double A give it to the next person ဟာဘာကြီးရော YouTube လောက်နေဟာရဲ YouTuber လာနောက်တယောက်ကိုတော့ငါနည်းနည်းခန့်ချောယူရှားမှာပဲတွေ့ပြီကိုမြောင်ကောင်းမြောင်ကောင်းရေငါမင်းစီကအင်စာယူလို့ဟဲ့အောင်ခဏနေအောင်မင်းစီပါအင်စာပါလားဘယ်လိုဆပ်ပေါ်လဲမသိဘူးကွာအေးငါမင်းတော့အင်စာလုတ်ပေးဖို့လေကွာမင်းကဘာလို့ငါ့ကိုသွန်းထုတ်တာတော့တစ်လားစေတနာဝေဒနာဖြစ်အောင်လုပ်တဲ့ကောင်အာဒီပါကိုဆာမရာအင်ကြီးကမိုက်တကွာရှယ်ပဲကျွန်တော်အင်စာလေးပေးပါနော်ဒီညီလေးတေချာတော့ပြီးနော်အာအဲ့ဒါတော့တော့စိတ်ချအခုဆိုရင်တော့ငါအင်စာ၅ခုပြည့်သွားပြီဆိုတော့ဘယ်သူမှတော့မပြောနဲ့ငါအိမ်မှာတော့ဖြတ်စီရမယ်ကွာအင်စာလေးတွေဖွင့်ကြည့်အောင်ဗဒက်ခုပါလေဟာအများကြီးပါတယ်ကွာဒါပဲအဲ့တော့ငါဖြတ်စီးမယ်ကြာဟာဒါပဲကွာ evil quam ဆိုတာဒါပဲเนาะအင်စာတွေကဖြတ်စီးရတယ်ဟုတ်တယ်အစားအလူပြောတယ်လို့ပဲအင်စာတွေကမရှိတဲ့ဘူးကွာအော်နေဟုတ်သူကဖြတ်စီးလိုက်ရင်ငါ့ကိုပတ်စံပေးမယ်ပြောတယ်ငါအပူဝင်ဝင်ရှာလို့ရတာပေါ့ဖြတ်စီးပြကိုကွဲပတ်စံနေယူဖို့အမိုက်ပုံးထဲမှာထည့်ပြီးပါနော်အာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကိုဘေးရေပြည့်ရမယ်တဲ့ဟာဟာပြည့်မယ်တိုက်ရုပ်ကိုအမတော်စမ်းဖျောင်း226ဒေါ်လာတောင်ရတယ် Oh my god ဖျောင်းရေငါထောသွားပြီအဲ့နေဟုတ်လိုးပေးတယ်ဘာလဲတော့မသိဟာဟိုးရှေ့ပါကွန်ပျူတာလေးပါလားဖွင့်ကြည့်အောင်ပတ်စံနေပါလားဝယ်လို့ရတာပဲပထမဆုံးတစ်ခုက Shred Pro တဲ့အာဒါအခုနောက်ဟိုဟာကို Upgrade တင်လို့ရတယ်ပေါ့အများကြီးပဲကွာဒီထဲမှာဝယ်လို့ရတာဟုတ်ပြီအဲ့တော့ငါရဲ့ Shred အဲ့ဒါလေးကို Upgrade တင်လိုက်မယ်ရပြီကွာအော်ဒါမရှိစင်ရသားလေးတွေကိုလှူရမှာပေါ့အဲဒါပဲငါမလှူပါဘူးငါမှလှူဖို့နေနေတတာ Robust တောင်မရှိဘူးကဲတကယ်ချင်းတို့လေကျွန်တော်လို Robust မရှိရအောင်မဖြစ်ရလေအောင် Robust တွေကိုဘယ်မှာအတက်တအောင်ဝင်နိုင်မလဲဆိုတာကျွန်တော်ပြောပြပြီးတော့ဖြစ်ပါတယ်ကျွန်တော်ကတော့ design လေးကိုညွှန်းချင်ပါတယ်သူမှဆိုရင် Robust တစ်ထောင်ကိုမြန်မာငွေ2000နဲ့ရမှာဆိုတော့အပြစ်မှဝယ်တာထပ်ပို့ပြီးတော့အရန်တန်ပါတယ်ခင်ဗျပြီးတော့ဈေးနှုန်းလေးကလည်းတက်တာတော့မဟုတ်လို့ဝယ်ရတာလွယ်ကူပါတယ်နောက်ပြီးတော့ဒီအောင်ဝယ်မယ်ဆိုရင်ကျွန်တော်ပြထားတဲ့ဒီ group 3ခုကို join ရမှာဖြစ်ပါတယ်အဲ့ group 3ခုကို join ပြီးတော့15ရက်နေ့တိတ်စီကို Robust တွေရရှိသွားမှာဖြစ်ပါတယ် group နဲ့မ join ချင်ပဲ game pass နဲ့လုံးချင်ရင်တော့တင်ရ game pass ကိုလုံးထားရမှာဖြစ်ပါတယ်အဲ့ဒါပြီးတော့ Roblox ကနေပြီးတော့ 30% ကို test အနေနဲ့ကောက်သွားမယ်ပေါ့နော်ဒီဟာနဲ့ဆိုရင်တော့ငါရထပ်ဆောင်ပေးရမှာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကတော့ကျွန်တော် game နဲ့မှာ gift တာဖြစ်ပါတယ်ဥပမာ Bloodfruit ဆိုရင်ကျွန်တော်တို့ mystery code လေးတစ်ခုကိုဝယ်သူ့ကို support လုပ်ပေးတာတို့ဘာလို့လုံးပေးနိုင်ပါတယ်ခင်ဗျအဲ့တော့ဆိုရင်ကျွန်တော်တို့ဘယ်မှာသွားဝယ်ရမလဲ owner ဆိုတဲ့ role မှာ Amy ရှိရပေါ့နော်ဒီ Amy ဆိုတဲ့တယောက်ကိုကျွန်တော်တို့ message ပို့ပြီးတော့ Robust ဝယ်ချင်ပါတယ်ခင်ဗျ Nitro ကြီးလည်းရှောင်းပါတယ်ကျန်တဲ့ဟာကြီးလည်းတော်တော်များများသူ့စီမှာရရပေါ့နော်ကဲဒီအဝယ်ဖို့ကျွန်တော် description နဲ့ comment မှာ link လေးချပေးထားပါမယ်ခင်ဗျ Discord မသုံးတဲ့သူတွေအတွက် Facebook ကနေလည်းဝယ်ယူလို့ရပါတယ်ဒီ MM Market ဆိုတဲ့ Facebook page ရဲ့ Messenger မှာကိုတိုင်းကိုကြားသွားရောက်ဝယ်ယူနိုင်ပါတယ်ခင်ဗျចောင်းပြန်သွားပြီးတော့ထပ်သွားရှာမယ်ကွာចောင်းမှာចောင်းသားအစ်စ်တွေရောက်နေတယ်ပြောတယ်ကယ်လီတန်အိမ်နဲ့ဟာမိုက်တယ်ဗျာကျွန်တော်အင်စာလေးပေးပါလားဟာအယိုးကြောင့်ဘယ်လိုလို့အင်စာရှိမှာတော့ကွာအော်နေဟုတ်ဒီမှာစာရွက်လီတော့ရှိရဲ့ယော့Hey, thank you ပါ Oh, အကိုရဲ့ style အရန်လန်းတယ်ဗျာအကိုကကျွန်တော်ကိုလှဲ့တော့မကြည့်ကွာအကိုခဏနေအောင်အကိုအကို style အရန်လန်းတယ်ကျွန်တော်ကိုအင်စာလေးပေးပါလားဟဲ့တော့ဘာမှလာမတောင်းနဲ့ငါအတူပါအသေးကွင်းနေတာနော်ဟာဗျာအကိုကလည်းအသေးကွင်းမနေပါနဲ့အဲ့တူမကလည်းပြန်လာမှာမဟုတ်ကျွန်တော်ကိုအင်စာလေးတာပေးလိုက်စမ်းပါဗျာအဲ့ဒါကြောင့်ကျွန်တော်ပေးပါကျွန်တော်လုတ်ပေးပါမယ်ဟောဘာမှပြတ်တာမတက်စီရအောင်ဟေးအဲ့ဒါဆိုလဲနောက်တယောက်ပေါ့ကိုခဏအမင်းတော့မတိုင်ပါနဲ့ဒါပေမဲ့ကျွန်တော်ဟိုဟာလေးယူသွားချေလို့အကိုအိမ်စာလေးအကိုခဏလေးလို့ဟာအကိုကလေကွာဆိုပဲဟေးရောအဆုငမ်းမိမတိအောင်လုံးနော်အော် yes ဒါကြောင်းအုပ်ကြီးစာပဲကွာဟာဟာကြောင်းအုပ်ကြီးပေးထားတဲ့အိမ်စာဆိုတော့ဟာပိုကျဲတာပေါ့ညီလေးနှုတ်ရေခဏနေပါဦးညီလေးဒီနေ့လမ်းနေပါလားကွာဘာဟုံးမမလောက်ရသေးလို့လားဟာလားဟုတ်တယ်ကိုကြီးအာဘာမှမပူနဲ့အကိုကြီးရှိရယ်ကိုကြီးလောက်ပဲအဲလိမ့်ပါတယ်တက်လာကိုညီလေးက
哎，大妹啊 ，Space is big 的啊，好的，啊，你讲话吧，阿卡大姨吧，大龙路老弟。哦，阿姑姨，我托你买的，你哪里在吃老皮吧啦？阿姑没捞钱我们啦。啊，没不捞地啊喽。阿拉叫吃老皮吧，喏。要么皮那个吧，别啰嗦，他俺姨咋傻瓜？阿爸龙哈，哥姑娘皮不啰好哈，哥阿爸。哦，哥汤面衣，我汤面衣是啊，叫做你哪里有啊？叫做哥汤面辣的瓜。哎，对了，阿罗悄悄哒哒表啊嘞，给大家介绍一下，知道吗？牙骨皮多皮熟咯，同时啊，大背包喏。哎，买的买，你看到多多喵喵也没包了，包说骄傲级的 A 沙娃爸妈是不是？嘿嘿 ，A 沙里的哒哒拜拜。都要做人家的，喵喵我那段也牛，都到都到都，喵喵我那段多多喵的包了，哦嗨嘛 ，OK 好比，把露露要的多位置啊，不是露露要了啦，不是露人啊，不是要的，啊露嘛我挂个不是，回来比挂，啊别把露啊么嘞，阿叔，哦哦，你把漂亮呗，好比，你把吹没挂，得靠。那个那个那个超个不需要留来的那就是不想要的哎呦哎妈嘞这个天都不需要留着吧不想要的要嘛啥啦啥啦不想要的要咱们那么你就急了没不嘿嘿说急了不嘿我是嘛咯头浪啊变压比把我也留下的你们地步哦 radio 好的啊啊姑娘话摸你啊不咯啊别屁来我哟 radio 回来比 radio 里怎么嘞哦你妈你妈 radio 拿套机啊No, 白肉哈啊，他们都被压了瓜，他一个一个被宰了，都啊，未必压了妈的瓜，哎呀吧的 ，No No， 哎 ，Samuel 话怕你了么的，俺未知啊，哦的妈 ，The Great Samuel of Samuel， 他唱歌啊，超帅歌啊你，那唱谁啊？李彪吧，可别啊，阿龙们，你别打吧，哦，什么打什么西，哎，哈了多难挨呀了，啊，多吧比瓜，俺也不晓得哟，但是俺知啊。那啥那啥，多多你的路边喏，超上啊的，给这老路 finally 吧，看咩啊，多拉得汤压开吧比，都到了压比挂，喂 ，Elon Musk，Elon Musk 吧挂 ，Elon Musk， 因咋的不露面面，确实也没说多点别比没，哈 ，Elon Musk 接住对吧，看咩啊。危机啊！哇，伊隆马斯发了啊！哎呀，我来爸爸问了危机在哪个？哎呀，所以我也拖拉一个大尾巴了。咱们我哎妈哎，伊隆马斯面那事业说，哎嘞，这点事业保守，对，吹了你啊哩，我来等你堵路骗马呗。就是一个哎，大伙啊哩，家里掉几厘户，白衣老年掉么啦？巴嘞哈的啊嘞 ，give me the dog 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 yes yes yes， 哦 ，sigma sigma bro sigma， how much training sim is the best game ever？ 真的，我这个有几呢？Flamingo， 哦 ，Demo Shredder 嘞，谁你把我骗路呀啦？另外，杨彪拉比瓜耶，来的，哎呀，杨嘞来的，不免来喏，再比哩好比啊，俺也话不咯，毛嘞哈哩，哎啦。Sci-fi 片段没，好比个 Web 里，哎，第六秒就关了，那么悲，啊嘞嘞嘞，哦 ，Rita 里也对我了啦，哦，到哪吧嘞瓜，我没给你嘞对我啦，大妹，阿龙亏你，叫你，阿龙去吧嘞瓜，哎呦 ，Web 来没？给 Rita 里，高压模样小把子瓜，给，我是 CRI 会啊，我片段表嘞 ，Sci-fi， 哦，又一片来着，要大家把你到一线的 CRI 会啊，真啦不，大妹那倒不叫片来的，给好比阿龙喂，那没弄西啊你。老的卡好玩的没有肉把别人来说我把古玩干的古玩洗完一个哎呀没有蓝牛色的阿龙们大米了哒哒给阿龙们第一个 video 里啊第六把就让英达的片洗给我了第一个 video 里来这边对这个名字对吧不然英达的第六把我们片洗一下吧保守了就让我第一个片洗一下吧哎呦哒哒拜拜切你哟